အတွင်းသစ္စာဘောက်ကိုတွေ့အောင်လိုက်ရှာပေါ့မုံတိုင်းဆက်ရောက်စီကြတယ်ဘာတရင်အချက်မှမရဘူးဆရာကျုံနဲ့ပါဝါဒီတိုက်ပွဲလောက်ကသမင်းစားကြည့်တော့လောက်ပေါ့ကျမနာမည်ကပုံပုံပါဒီနဲ့ကျွေးလှုပ်ဝက်ထောင်းနိုင်ရေးတောင်းဝင်ကိုယူထားတာပါမုံတိုင်းဆိုတဲ့အကောင်သစ္စာဘောက်တော်ပြီးဆရာပါဝါရန်သူတို့ရေမြန်ကျွန်တော်တို့ကိုဂျာပြတ်တိုက်ခိုက်ဖို့တားနေပါတယ်ငါတို့ကိုနောက်ကနေပြီးနောက်ရောင်ခံမလိုက်နိုင်အားလုံးကိုပြန်ဆုတ်ခိုင်းလိုက်ကဘာကျုပ်ကတိုက်ခိုက်စေုံနဲ့ပြုတ်ဝတ်ထောင်လိုက်စက်ရုပ်တွေထုတ်လုပ်တဲ့စီမံကိန်းကိုတာဝန်ထားတဲ့မုံတိုင်းစက်ရုပ်ပါဗျာဟဲ့ကောင်မင်းတို့ခေါ်လာတဲ့ကောင်ကဘယ်ကလဲဘယ်သူလဲဘွဲလည်းကဲစမ်းကြည့်ကြတော့ဆက်ခံသားပါဗျာအေးဝါโอ้ရှေ့ရောက်လာစောစောကကိုကြီးဟုတ်ပါရဲ့နော်ရောက်ပါရောက်ပြီးသွားတော့ကြည့်တော့ကျွန်တော်တို့တိုက်တော့မယ်ဆိုတာနေလားငါတို့ပုံတိုင်းကိုရှင်းဖို့ကြံသေးတယ်မင်းလိုတစ္ဆာပေါက်မျိုးကိုငါတို့စက်ကြဝဠာကြီးရတယ်အပြီးရှင်းထုတ်ပြောငါလာပြီကွာမင်းကငါတို့တွေအမိုက်ကျဖြစ်ချင်တယ်ဆိုတော့လေလောင်ရှင်းမေးရမယ်အခုကလေးကဒီလိုအောက်တန်းကြတဲ့လူမျိုးကိုဘာကြောင့်လုပ်ရလဲမင်းလိုအမိုက်ပြိုက်ကိုရှင်းပြဖို့ဆရာကြီးကငါ့ကိုအမိတ်ပေးထားတယ်